ကလကရှိတာဟောကလကတော့ဝေခါပါအဲ့မ
ဒီလိုမျိုးအနာဘုတ်ရဲ့စာပေကိုတော့မှတ်ပါနဲ့ကွန်ပျူတာအခြေခံဖြစ်တဲ့ Microsoft Word နဲ့ Microsoft Excel တွေလည်းအားလုံးတဲ့အချိန်မှာဒီလိုရဲ့ဟိုအားလုံးတဲ့အချိန်ဒီကိုအကျိုးရှိရှိသုံးစားခြင်းလည်းဆိုရင်တော့ဒီရတော့ဖွင့်နေပါရောက်ပုံပေါ်နေပါလို့ပြန်ချိုင်းနေပဲဒါရဲ့ကျေးဇူးတင်ပါတယ်စကောက်စကားပါ။